မြန်မာ census 2014အရာဆိုရင်လေကလေးတို့သမားတွေကကျမတို့ပြည်သူမ6တန်းပြည်သူမဖြစ်နေဘူး။ drama modern ကျွေးဆက်ကမှမလို့လာလို့ခုလေးပဲဆက်ရအရာဒီကြီးကြံပေးရင်တော့ကလေးတို့သားစိတ်ခိုင်းမှုကိုရက်ကိုရက်ပြန်